Heritage Line ကုမ္ပဏီဟာပျော်စီးသင်္ဘောပေါင်း6စီးပြည့်စွဲနေတဲ့ကုမ္ပဏီတစ်ခုဖြစ်ပါတယ်။ဗီယက်နမ်နိုင်ငံဟလောင်ဘေးမှာ3စီးမဲခေါင်မြစ်တဲမှာ2စီးပြည့်စွဲနေတာဖြစ်သလိုအခုနော်ယထာသင်္ဘောကတော့သူတို့အနေနဲ့မြန်မာပြည်မှာပထမဆုံးဆော့လုပ်တဲ့သင်္ဘောဖြစ်ပါတယ်။နော်ယထာသင်္ဘောဟာအစစ်မြစ်နည်းပညာတွေနဲ့ဆော့လုပ်ထားတဲ့အပြင်ပုံမှန်တန်ဖရိမ်နဲ့ပြုလုပ်ထားတာမဟုတ်ဘဲအလူမီနီယံဖရိမ်နဲ့ဆော့လုပ်ထားတာဖြစ်တဲ့အတွက်အရာဝတီမြည်ရကျနေချိန်မှာတော့မောင်းလို့ရတယ်လို့ဆိုပါတယ်။We have tried to achieve a very low draft in building the whole structure and the superstructure built out of aluminium. နော်ယထာသင်္ဘောကအစစ်မြစ်နည်းပညာတွေနဲ့ဦးစားပေးဆောက်လုပ်ထားပါတယ်။ aluminium frame နဲ့ဆောက်ထားတာကြောင့်သင်္ဘောအရွယ်စားကြီးပေမဲ့တခြားသင်္ဘောတွေလောက်လည်းအလေးချိန်မရှိပါဘူး။ AR မြစ်ထဲမှာရေကျနေအောင်ဒီသင်္ဘောကမောင်းလို့ရပါတယ်။သူတို့အနေနဲ့မြန်မာပြည်ရဲ့ခရီးသွားလုပ်ငန်းကဏ္ဍတွေကိုဝင်ရောက်လာရတဲ့အတွက်ဂုံယူတဲ့အပြင်အနော်ယထာသင်္ဘောကိုလည်းမြမလက်မှုအမှုပညာတွေနဲ့အလှဆင်ထားတယ်လို့ပြောပါတယ်။ Anorata was built started construction in 2014 April 2014 of course before that we went through a very long process of မြမပြည်ဟိုတယ်နဲ့ခီးတွားလုပ်ငန်းမှာဝင်ရောက်လုပ်ကန်ရတာဂုံယူပါတယ်။အနော်ယထာသင်္ဘောကိုစတင်မဆောက်ခင်ကတည်းကပြည်သူ့ကပိုင်းတွေအတွင်းပိုင်းဒီဇိုင်းတွေအတွက်ကိုအများကြီးအချိန်ယူခဲ့ရတာပါအတွင်းပိုင်းဒီဇိုင်းအတွက်မြန်မာလက်မှုပညာကိုလေ့လာပြီးတော့ပြင်ဆင်ထားပါတယ်အနော်ရတာတင်မော့မှာအခန်း23ခန်းပါဝင်ပြီးအခန်းအမျိုးအစားတွေလည်းခွဲခြားထားပါတယ်အဲ့ဒါ46ရောက်လိုက်ပါနိုင်တဲ့ဒီတင်မော့ဟာမတ်လ4ရက်နေ့ကစပြီးရန်ကုန်ကနေပုဂံကို9ည8ရက်ခရီးနဲ့စတင်ပြေးဆွဲတော့မှာဖြစ်ပါတယ်